တောင်ကုန်းမြို့နယ်ကောင်တော်ရောကိုအော်တိုဘားလီရနီတရာတီမှာဖာဆိုင်ခရမ်ဘတ်စိုက်ကောက်စီကလီဂရမ်ဘုံကရိတိုင်ခမုန်နှစ်ကရင်တဲ့ဘလူးလော့ခါရဲ့ဒေါကရောင်းအပိုင်မေပြည်သူ9ယောက်တီဆုံးလာပနာစေခနာယောက်ထမနီပရမ်ဘတ်ထတဲ့ဒန်ရာလာရီလို့ဒေသခံတီကပရော်ပါရီတီဆုံးလာရီလူတီကတော့ဟာကောင်တော်ရောကမောင်ဇွန်ဟိကိုကိုနိုင်မာအိခိုင်ဘရိုစင်ဂါနိုင်ဦးမောင်လာတဲ့ခရောင်းစင်ဂါနိုင်ဒေါ်မာရီငေါ်စီခရောင်းနိုင်နဲ့ဒေါ်မာဂရိခနိုင်စီလီနိုင်ရောဖရိုက်ကေပါရီဒန်ရာလာခါရီလူတီကတော့ဟာမောင်ဇွန်လန်ထားစီတနိုင်ကိုပရီသိန်းစံ23နိုင်ကျောင်းစရာဦးစိုးထိုင်လေးစီဆိုင်နိုင်ဦးထွေးခရခနိုင်စင်နိုင်မော်ဝီလွန်ထထအောင်စီခရောင်းနိုင်ဦးနေထလောင်း31နိုင်ဦးတန်တဲ့ခနိုင်စီခနိုင်နိုင်ဒေါ်မရစင်ဆိုင်စင်နိုင်ဒေါ်မတ်တက်ရှိဆိုင်စီကိုနိုင်ဒေါ်မျောမျောကျူငေါ်စင်နိုင်ဒေါ်မနိုင်ခနိုင်စီခရောင်းနိုင်ဦးစင်ရှိခနိုင်စီလင်းနိုင်ဒေါ်မတ်တန်ညင်ခနိုင်စီဆိုင်နိုင်ဦးမောင်မျောကောင်3စီဆိုင်နိုင်ဒေါ်ခိုင်လေးစင်ငါနိုင်ဒေါ်နေဇန်ထန်လီစင်ငါနိုင်နဲ့ဒေါ်နေနေ30နိုင်ရောဖရက်ကက်တီလို့ပြရပါရယ်အော်တိုဘားလီရာနီကအခရမ်ဘတ်စိုက်ကောက်စီဂျက်တိုက်လီယန်တစီသောကော့တော်ရောကိုမော်တာစောစော2နာရီမှတဂရင်းညစာ3နာရီခွဲမှတဂရင်းနှစ်ဂရင်းတိုက်တဲ့ဘွန်ဂရီတိုက်ခိုက်ခါရရတော့ရော်ဒန်ငါရောက်တီဆုံလာပြီးကေစီခနရောက်ပရမ်ဘတ်ထတဲ့ဒန်ရာရာလောက်ခါရီလို့ဒေတာခန့်တယောက်က APN ကိုအခုပိုင်ပြောပါရယ်အော်ဒီစက်တပ်ဖက်ကမနေ့စောရင်2နာရီလောက်မှပထမတစ်ချိန်ဘုံလာကျဲတယ်ဒီအဲ့ဒီအချိန်မှာတော့ကျွန်တော်ဒီ၄ရောက်တည်သွားပြီးတော့ကျွန်တော်73ရောက်တော့တန်းရသွားတယ်။အဲပြီးတော့ညနေ3နာရီခွဲလောက်မှလည်းအဲဒုတိယတစ်ခေါက်ပြန်ပြီးတော့ဘုံလာကျဲတယ်။ဒီအဲ့ဒီခါမှာတော့ကျွန်တော်ဒီတရောက်ကထပ်တည်ပြီးတော့ကျွန်တော်ဒီ၄ရောက်တော့တန်းရထက်ရတယ်။တနေ့လုံးဆိုရင်ဒီစက်ကောက်စီဘုံနဲ့ကြောင့်ကျွန်တော်တရောက်တည်းရပဲဒီအရသာ9ရောက်တည်ပြီးတော့ကျွန်တော်ဒီ16ရောက်တော့တန်းရပြင်းပြင်းထန်ရသွားတယ်။လိုင်းဟင်တန်အရာလောက်ခရီလူတီစောအရိဘော်စီကူတော်မခန်ယူနီကဲရရီလို့သူကစပရော့ပါရီဒီအခုမတရားတည်ဆုံးခဲ့ရတဲ့လူတွေရဲ့ရုပ်လောက်တွေကိုတော့ကျွန်တော်တို့ဒီအကြောက်တရားကြားကနေပြီးတော့ကျွန်တော်တို့ကြိုခိုက်ကြတယ်ဒီဒဏ်ရာရသူတွေကတော့ကျွန်တော်တို့ဒီနေရာလေးတွေခွဲပြီးတော့ပေါ့နော်သူတို့ကိုစစ်ကူတာပေးနေရတယ်အာကျွန်တော်တို့ဒီကင်းတော်ရဲ့ဒီကန်ဆိုးမိုးမောက်ကြတဲ့နေတဲ့နေပေါ့ဗျာရောဗျဘုံတီတီကြားတော့ပောက်ကွင်းမုံကောင်ရောကော့တော်ရောထေကလူနေအိဆေးဆောင်ထားမနေလုံးဝပြားစီလာတွေလို့လေနောက်ထပ်ဒေသခံတရားကဆိုပါရယ်ပြက်စီရတော့အဲ့ဒီဘုံကြတဲ့ပတ်ဝန်းကျင်ကအိမ်တွေအကုန်လုံးပြိုကုန်တာပဲအိမ်စိန်ကျော်တော့ပါသွားတယ်။လာဟိမာတော့ဟာကွန်တောင်ရော်ဒတီအလုံးစောဇိုင်းကောင်စီဒီကူပိုက်လီဂရောင်းဘုံကရိတိုက်ခမော်ဒီကောင်ဖိလက်ရာနေရာတို့တင်းရှောင်းနေကြတာတွေလို့သိရပါရယ်။ဒီကူပိုက်တိုက်ပွဲလုံးဝဖိုက်ပေါ်မမဟင်းရဲ့ကွန်တောင်ရောကိုအငုတ်ကိကိနဲ့နှစ်ကရင်တိုက်တဲ့ဘုံကရိတိုက်ခိုက်စော်ရယ်အပိုင်မေပြည်သူတွေကိုတမော်တကာရီရီရှာဟိဟိနဲ့တဲဖရက်စော်လို့တောင်ကုန်းဒေသရဲရော့လူကြီးတယောက်ကပြောပါရယ်ဒီကိစ္စတော့စိတ်တက်ကသက်သက်မဲကိုကောက်ကြဲတော့မှာစွာလူမဆောင်ရလိုအပ်ဒီဖိပါရီကောင်းတော့ဝါနာဒီမှာတိတ်ပွဲဖိပွားလေးမဟင်းအင်းရှန်ရှန်နဲ့နေကြကောအငုတ်တကင်းနဲ့ကင်တိုင်တဲ့လာပိတ်တယ်အပိမဲပြည်သူတိကိုရေဝရှိုင်းအစွန်လေးပုံလေးသက်ဖဲမှုဖိပါရီကွန်ခါရီအော်တိုဘားနှစ်ရာနေကလေအကရမ်ဘာဆိုင်ကောင်စီစောဂျက်တိုက်လျင်နဲ့တောင်ကုန်းမြို့နေခေါင်းလောက်တူတော့ကိုဘုံကရီတိုက်ခိုက်လို့ရော်ဒတ်တယောက်တင်ရလာလာခါပါရီအလာဒူစရဗန်နစီလီရနီမာလေအခရမစက်ကောင်စီသောတောင်ကုန်းမြို့ရဲ့တန်လီရောမာမျိုးကိုဂျဲပိုက်တာတစ်စီးနဲ့ပုံကရခါလို့အပိုင်းမြေရဲ့သက်ပြည်သူနှစ်ယောက်တီဆုံလာပြီးကငါရောက်တဲ့အရာလာခါပါတင်ပြီစိုက်ချုံစက်ကောင်စီသောအရာခဒေတာတိုက်ပွဲဒီအတောင်းအရှုံးနဲ့အဆိုးဝါးဆုံးရောဆိုင်နေရပြီးကမြူတီရော်တီဒေတာဒီကိုဆွမ်းလင်းခါရပရီရဲ့နောက်အပိုင်းမြေရဲ့သက်ပြည်သူတို့ကိုဥတီပနာရီရီရှာဟိဟိလီဂရောင်းတိုက်ခတ်မှုဒီအငူရဂီနဲ့ပရော့ပါတီတဲ့လာရီဇာရီစာတိုက်ပူလို့ဟိနေပါရယ်